အလုံးမင်္ဂလာပါကျွန်တော်ကတော့ santiku.org wifi ကိုလာဖြစ်ပါဒါကျွန်တော်ရဲ့ Laravel Sao.dev view သင်ခန်းစာဖြစ်ပြီးတော့ဒီသင်ခန်းစာ session 2ကိုစာမှာဖြစ်တဲ့အကြောင်းကျွန်တော်မိတ်ဆက်နည်းနည်းပြီးကြပါတယ် session 1မှာကျွန်တော် SCC တရားဝင် session 1မှာမိတ်ဆွေတို့ကျွန်တော်က Laravel concept တွေသင်ခဲ့ပြီးတယ်အဲ့ဒီအားလေးဘူးရဲ့ Laravel concept C1CE BTS concept တွေအခု session 2မှာကျတော့ကျွန်တော်မိတ်ဆွေတို့database and dbs database and migration imgid migration ကြောင်းသင်ပေးမယ်အဲ့တော့ကျွန်တော်က session တစ်ခုစီကို project တစ်ခုစီလုပ်မှာဆိုတော့ session နေကြောင်းခဏမှရှင်းပြရရင်လည်းကျွန်တော်အခု project တော့တည်ဆောက်မယ် project တည်ဆောက်မယ်ဆိုတော့ကျွန်တော်ကအရင်သင်ခန်းစာဟိုသင်ခန်းစာဆက်စာချင်းပိုင်းမှာကျွန်တော် project တည်ဆောက်ခဲ့ဦးတယ်အဲ့ project တည်ဆောက်တဲ့ဒီအတိုင်းပဲမိတ်ဆွေတို့ကဒီ www folder လေးကိုလာပြီး git bash ကိုဖွင့်ပြီးရင်ကျွန်တော်က composer cmpos ရ composer command ကိုအဲ့တော့ I'm changing ရဲ့အကြောင်းကျွန်တော်ဖြတ်ပြီးပြင်ရမယ် BOC ရ composer create PRGCT project ပြီးကျွန်တော် project name ပေးမယ်ဒါမှမဟုတ်ကျွန်တော် PIF ရ preferred disk ကိုဒီနေရာကိုကျ preferred destination ကို current directory ကိုညွှန်လိုက်မယ်ပြီးရင် lot of ပြီးမှကျွန်တော် project name ကို DDBSIG database ကိုပြီးမယ် project version 5.3.10 ကိုယူပြီးတော့ enter ခေါ်လိုက်မယ်သူ project တည်ဆောက်နေနေမယ်တည်ဆောက်နေချိန်မှာနည်းနည်းကြာမှာမလို့ကျွန်တော်မိတ်ဆွေတို့တစ်ချက်ရှင်းပြမယ်ဒီဆောင်တဲ့ကောင်ကျွန်တော်ဘယ်ဘက်ညာဘက်ကိုပို့လိုက်မယ်ဒီမှာကျွန်တော်အဲ့တော့ဒီသင်ခန်းစာ database migration အမှညာဘက်မှာเนาะ install လုပ်တယ်ကျွန်တော်ဒီဘက်ဘယ်ဘက်မှာနည်းနည်းရှင်းပြအောင်လေးဆိုတော့အဲ့တော့ session 2မှာကျွန်တော် database migration အကြောင်းပြောမယ်ပြီးရင် session 3မှာတော့ကျွန်တော်မိတ်ဆွေကိုPRACTICAL practical အမှန်နော် practical project နှစ်ခုကျွန်တော်ဒီဆောက်ပဲ practical PRO GCD project နှစ်ခုအလောင်းဝ practical ဝင်နေစဉ်းစားရရတော့ထားလိုက်ပါဟုတ်ပြီနော်အဲ့တော့ sorry ကဲစဉ်းနေပြီလို့အကြောင်းမှာ session 3ခုရှိရကျွန်တော်ဒီ Laravel ဆောက်တော့တယ်နော်ပထမ session က session 1 Laravel concept session 2ကတော့ database migration session 3က practical project အလောင်းဝ concept မှာမိတ်ဆွေတို့ကျွန်တော်သင်ခဲ့ပေးပြီးပြီအခုကကျွန်တော်ဒုတိယအဆင့်အောင်ရောက်ပြီအမိတ်ဆွေတို့ဆောက်ထားမှာဖန်တီမီ video လင်းနာကြည့်သေးလိမ့်မယ်ဟုတ်ပြီနော်အဲ့တော့ညာဘက်မှာကျွန်တော်ကြည့်ရင် create project in database okay မှန်နေတယ် okay တယ်ကျွန်တော်နည်းနည်းချိန်ကြပါအောင်အဲ့တော့ Laravel concept မှာမိတ်ဆွေတို့ကျော်က Laravel နဲ့ပတ်သက်ပြီး project တည်ဆောက်ပုံ git installation လုပ်ပုံ composer installation လုပ်ပုံ composer အသုံးပြုပုံ php artisan command ဒါတွေအားလုံးကျွန်တော်ပြောခဲ့ပြီးပြီအဲ့လိုပဲကျွန်တော် routing system တွေကြောင်းကောင်းကောင်းနားလည်အောင် closure function နဲ့တွဲတဲ့ပုံ controller နဲ့တွဲတဲ့ပုံတွေကျွန်တော်တင်ခဲ့ပြီးပြီးတော့ post controller တစ်ခုဖန်တီးပြီးတော့ resource တွေအသုံးပြုပုံ route တွေကိုအလိုလျောက်ဖန်တီးပြီး resource တွေကိုအသုံးပြုပုံ resource တွေကနေပြီးတော့ route တွေကနေပြီးတော့ resource တွေကို data တွေလမ်းပို့တဲ့ပုံ controller တွေကို data လမ်းပို့တဲ့ပုံစသဖြင့်တင်ခဲ့ပြီးတယ်ပြီးတော့ကျွန်တော်က plate template engine ပေါ့ Laravel plate and template engine ပြောင်းအောင်မျိုးစီကိုကောင်းကောင်းနားလည်အောင်သင်ခဲ့ပြီးတယ်လို့ bootstrap မှာကျွန်တော် integrating လုပ်တဲ့ content delivery network integrating bootstrap ကို integrate လုပ်တဲ့နေရပြီးရင်ကျွန်တော်က resource ကနေပြီးတော့ bootstrap ရဲ့ precompiled file အားလုံးကိုယူပြီးတော့ resource ထဲမှာထည့် public folder ထဲမှာထည့်ပြီးတော့လမ်းပြီး accept method နဲ့ accept function နဲ့ line ဝင်နေဒီပေါ့စသဖြင့်ကျွန်တော်သင်ခဲ့ပြီးတယ်အဲ့တော့ကျွန်တော်အမြင်အရဆိုရင်တော့အလောက်ကမိတ်ဆွေတို့တော့ app and running ဖြစ်သွားပြီ bootstrap လည်းရပြီ Laravel နဲ့ပတ်သက်တဲ့ concept တွေကိုလည်းနားလည်သွားပြီအခုကျွန်တော်က database migration ကိုအကြောင်းသွားမယ် database migration ကနည်းနည်းလေးလည်လာတာပြောဖို့ကောင်းတယ်လည်လာတာပြောဖို့ကောင်းတယ်ဒီမှာတော့ကျွန်တော်တို့က object relation and model အကြောင်းမိတ်ဆွေကိုကောင်းလည်လာမယ်အဲ့မှာ object ကျွန်တော် raw query လေးကိုကျွန်တော်ဖမ်းပါလိမ့်နော် raw query ဆိုတော့ကျွန်တော်ဟို slot off from တော့ဘာလို့ဝါစားဖြစ် raw query လေးကျွန်တော်လည်လာပါမှာအဲ့မှာတကယ်တမ်းကျတော့ကျွန်တော်တကယ်လက်တွေ့သုံးပါမှာဒီ database migration တွေသုံးမယ် object relation and model တွေသုံးမယ်ပြီး one to one many to many စားဖြစ် relation လုပ်တဲ့ပုံစံတွေကျွန်တော်အားလုံးသင်ပေးသွားမယ် database နဲ့ပတ်သက်ပြီးမိတ်ဆွေလာရမှာလှည့်ကြည့်ကြရမလို့သင်ပေးမယ်ပြီးရင်ကျွန်တော်လက်တွေ့ project နှစ်ခု support ticket system ရဲ့ process တိုင်းနောက်ခုတော့လောက်ကြမယ်။ Okay အဲ့တော့ဒါကျွန်တော်တင်သွားမယ့်စာအုပ်ရဲ့ပုံစံတန်းကိုကျွန်တော်ပြောပြရအောင်နော်။အခုကကျွန်တော်ဒုတိယ session ရောက်နေပြီပထမ session ပြီးသွားလို့။အဲ့တော့ကျွန်တော်စကရင်ကိုနည်းနည်းကြည့်ပြီးတော့ free ကိုခဏရဲလိုက်မယ်ပြီးတဲ့အချိန်တော့ pause ခဏလောက်ထား။ Okay ကျွန်တော် application key ရလာပြီ။ key မှာ key ပေါ့နော်။ပြီးရင် successfully အားလုံးအောင်မြင်သွားတဲ့ setting ချပြီးသွားပြီ။ down နေလိုက်တူအားလုံး down ခဲ့တဲ့အချိန်တော့ကြာတယ်ကျွန်တော်စောင့်နေလိုက်တယ်ပြီးသွားတယ်။ Okay အဲ့တော့ကျွန်တော်ကဒီမှာ database ဆိုပြီးတော့ Laravel project ရလာပြီ right click talk git bash ကိုသွားမယ်ကျွန်တော်က LER အခု Laravel version ကိုကျွန်တော်စစ်ဆေးကြည့်မှာအဲ့တော့PHP ARDIS and Artisan.vs version
ကျွန်တော် 5.3.10 လို့တော့ 5.3.26 အောင်ပေးနေ Okay ကြည့်ရပြန်လာပြီရှင်နော်အဲ့ databasing ကျွန်တော်ဒီထဲကိုဝင်ပြီးတော့အလုပ်လုပ်ရမယ်နောက်တင်ကနာစာပြီးကျွန်တော် database ပတ်သက်တဲ့မိတ်ဆွေတို့တင်ကနာတွေကိုစင့်စီလုံးဝအလွယ်ဆုံးဝနေပြီးတော့အဖြေကျွန်တော်အစီအစဉ်တင်ပြီးရအောင်ကျေးဇူးများတင်ပါတယ် WiFi ကူလာပါ sunny.org ပါ